အခန်း25ကာကြီး1948ခုနှစ်နဲ့1949ခုနှစ်အတွင်းတပုံရံတွေပက်ပက်လဲဝိုင်းနေတဲ့ကြားထဲကဝင်းကြီးချုပ်ဟာသူ့တက်နိုင်တဲ့လောက်ခီးထွက်နေတာပဲ။ရောက်ရာအရတိုင်းမှာဖြီသူလူလူနဲ့တွေ့တဲ့အခါအစိုးရအနေနဲ့ဘာရီကိုလုပေးနိုင်တယ်လဲ။ဘာရီအလိုရှိတယ်လဲလို့ဝင်းကြီးချုပ်ကမေးလေရှိတယ်။ဒီလိုမေးတဲ့အခါတိုင်းတခြားဟာတွေထက်မူလာတန်းကြောင့်နဲ့ဆရာဝန်ကိုမပြတ်မကွက်တောင်းလေရှိတယ်။အဲ့လိုတောင်းတိုင်းဝင်းကြီးချုပ်ဟာသူ့နဲ့ပါလာတဲ့အတွင်းဝင်ကိုဒီတောင်းဆိုချက်တွေမှတ်ယူခဲ့ရန်ကုန်ရောက်ရင်တပ်ဆိုင်ရာဝင်းကြီးရေစီပါတောင်းပေးလိုက်လို့အမိန့်ပေးလေရှိတယ်။အဲ့ဒီအချိန်ကတပုံရံတွေကြောင့်ဝင်းကြီးချုပ်မှာတောကတွေတိမ်များနေတယ်။အဲ့ဒါကြောင့်ကြောင်းတဲ့ဆရာဝန်ကိုတောင်းကြတဲ့လူတွေဟာအတွင်းဝင်ကိုသူ့အမိန့်ပေးထားတဲ့အတိုင်းရကြလေသလားမရကြဘူးလားဆိုတာကိုသူမစုံစမ်းနိုင်ဘူး။ရန်ကုန်ကိုပြန်ရောက်တာနဲ့အဲ့ဒါတွေကိုသူအကုန်ငွေတာပဲ1950ခုနှစ်အစလောက်မှာတပုံရံအတော်ကလေးအေးသွားပြီအဲ့ဒီအချိန်သူရောက်နေတဲ့နေရာတွေမှာဒီမူလာနဲ့ကျောင်းနဲ့ဆရာဝန်ကိုပဲထတ်တောင်းကြတာပဲအဲ့ဒီအခါမှာတော့တောကရီနည်းနည်းအေးသွားပြီထင်ပါရဲ့ရန်ကုန်ကိုပြန်ရောက်ချင်းပညာရေးဝန်ကြီးသူ့အတွင်းဝင်နဲ့ညွှန်ကြားရေးဝန်ကိုခေါ်ပြီးနေရီမှာပါဖြစ်လို့မူလာနဲ့ကျောင်းနေမဖွင့်သေးတာလေလို့မေးတယ်ဆရာတွေမရှိလို့မူလာတန်းကျောင်းတွေမဖွင့်နိုင်ဘူးလို့ပညာရေးဌာနအဖြေတယ်ကြီးရွာတွေအထိတနိုင်ငံလုံးအတွက်မူလာတန်းကျောင်းဆရာတွေဘယ်လောက်လုံမလဲ1000ကျော်လောက်လုံမယ်ဒီဆရာတွေမွေးထုတ်ပေးဖို့ဆရာဖြစ်တင်ကျောင်းတွေဘယ်လောက်ဖွင့်ပြီးပြီလဲရန်ကုန်မန္တလေးမိတ်တီလာမော်လမြိုင်ပသိမ်နဲ့ကျောက်ဖြူမှာဖွင့်ပြီးပါပြီဆရာဖြစ်အောင်ဘယ်နှစ်တင်ရတယ်လဲတစ်နှစ်အဲ့ဒီကျောင်းတွေကတစ်နှစ်ကိုမူလာတန်းကျောင်းဆရာတွေဘယ်လောက်ရမလဲ1000ကျော်လောက်ရဆရာအကျောင်းရှိပါတယ်ဒီလိုဆိုရင်မူလာတန်းကျောင်းဆရာ1000ကျော်ရဖို့10နှစ်ဆောင်ရမှာပဲသိကြတယ်ဒီအစီအစဉ်ကိုကျွန်တော်မကြိုက်ဘူးဆရာဖြစ်တင်ကျောင်းတွေ2ဆ3ဆလောက်တိုးပြီးဖွင့်မပေးနိုင်ဘူးလားလူတလောက်ငွေကိုကျွန်တော်ထုတ်ပေးမယ်ဒီကျောင်းတွေမှာဆရာလုပ်ဖို့လူမရှိဘူးဒီဆရာ1000ကျော်ကိုမြင်မြန်လိုချင်တယ်တနည်းမဟုတ်နောက်တနည်းနဲ့ရအောင်စူးစမ်းပေးပါကျွန်တော်ကတော့ခင်ဗျားတို့လိုပညာရေးပါရဂူမဟုတ်ဘူးဒီပြဿနာကိုဖြေရှင်းတဲ့နေရာမှာကျွန်တော်အနေနဲ့ကတော့လိုတဲ့ငွေနဲ့အာဏာကိုထုတ်ပေးရုံပဲတက်နိုင်မယ်။ခင်ဗျားတို့စူးစမ်းပါအောင်လွယ်လွယ်နဲ့ရှော့မပေးလိုက်ပါနဲ့။ဟုတ်ကဲ့စူးစမ်းပါမယ်။ခါခွေကျဲမာရေးဝင်ကြီးအတွင်းဝင်နဲ့ညွှန်ကြားရေးဝင်တွေကိုတွေ့တဲ့အခါမှာလဲဝင်ကြီးချုပ်ကဘာဖြစ်လို့နယ်စည်းရုံတွေကိုဆရာဝန်တွေမပို့သေးတယ်လဲလို့မေးတယ်။ဆရာဝန်တွေမရှိဘူးလို့ဒီပုဂ္ဂိုလ်တွေကဖြေတယ်။တနိုင်ငံလုံးအတွက်ဆရာဝန်တွေဘယ်လောက်လုံမလဲ။အခုလောလောဆယ်အတွက်ဆရာဝန်300လောက်လိုမယ်စီကောလိတ်ကတနေ့မှာဆရာဝန်ဘလောက်ထွက်တယ်လဲ40လောက်ထွက်တယ်ဝန်ကြီးချုပ်ဟာတပြင်းချလိုက်တယ်စီကောလိတ်ကဆရာဝန်တွေထုတ်ပေးနိုင်တဲ့အထိမစောင့်နိုင်ဘူးအိန္ဒိယနဲ့ပါကစ္စတန်ကဆရာဝန်တွေကိုချက်ချင်းသွားငါကြီးဆရာဝန်တွေမရှိဘဲစစ်ရုံတွေကဟောင်းလောင်းကြီးတွေဖြစ်နေတာစက်တည်မရှိဘူးဆရာဝန်တွေကိုအိန္ဒိယနဲ့ပါကစ္စတန်ကခက်မြင်မြန်ငါပြီးနေရီကိုချက်ချင်းပို့လိုက်ပါဟုတ်ကဲ့စေကောလေးအစ်တစ်ခုနောက်ထပ်ဖွင့်မပေးနိုင်ဘူးလားတက်ဆိုင်ရာပုံကိုရင်းနဲ့တိုင်းမင်းပြီးအကြောင်းပြန်ပါမယ်ဆယ်နဲ့အောင်ပြီးရင်ဆရာဝန်ဖြစ်အောင်ဘယ်နှစ်နှစ်တင်ရသလဲ9နှစ်များတယ်9နှစ်အထိရှော့ချလို့မရဘူးလားတက်ဆိုင်ရာပုံကိုရင်းနဲ့တိုင်းမင်းပြီးအကြောင်းပြန်ပါမယ်နောက်ရက်အနည်းငယ်ကြာတဲ့အခါမန္တလေးမှာစေကောလေးတစ်ချောင်းဖွင့်နိုင်မယ်လို့တက်ဆိုင်ရာတို့ကအကြောင်းပြန်တယ်9နှစ်က9နှစ်အထိရှော့ချဖို့ကိစ္စမှာတော့ဆရာဝန်ကြီးတွေအားလုံးကပြင်းပြင်းထန်ထန်ကန့်ကွက်ကြတယ်။ဆရာဝန်အတက်ကို9နှစ်တည်းတင်လာတဲ့ဆရာဝန်တယောက်ဟာလူမမာတွေကိုအများကြီးတက်ပစ်လိမ့်မယ်လို့အဲ့ဒီဆရာဝန်ကြီးတွေကအကြောင်းပြကြတယ်။ဝန်ကြီးချုပ်ဦးနုလည်းရှော့မပေးဘူး။ဒီကိစ္စကိုပြန်ပြီးစဉ်းစားပါအောင်လို့ဆရာဝန်ကြီးတွေကိုမြစ်တာရက်တယ်။ဒုတိယအချိန်မှာတော့ဆရာဝန်ကြီးတွေကဝန်ကြီးချုပ်ရဲ့အလိုကိုလိုက်ရောတဲ့အနေနဲ့၈တန်း၉တန်း၁၀တန်းမှာသူတို့ပြဋ္ဌာန်းတဲ့စေပညာတွေကိုအစိုးရကတင် जा ပေးဖို့တာဝန်ယူရင်9နှစ်က6နှစ်အထိတစ်နှစ်လျှော့ပေးမယ်လို့အဆိုပြုကြတယ်။ဒီအဆိုကိုဝန်ကြီးချုပ်လက်ခံလိုက်တယ်။အဲဒီနောက်သူတို့ပြောတဲ့အတိုင်းသင်ပေးတဲ့အပြင်စာသင်ကျောင်းတွေမှာဆရာဝန်လောင်းကလေးတွေအတွက်စတိုင်ဝင်လေးတွေကိုပေးလိုက်တယ်။ဦးနုဟာဒီလောက်နဲ့မချိနဲ့သေးဘူး။စေကောလိပ်တွေကအောင်လာတဲ့ MBBS ဆရာဝန်တွေဟာမြို့တွေမှာပဲနေကြမှာပဲ။မြို့တွေမှာဆရာဝန်တွေအင်မတန်ပေါ်လာပြီးသူတို့အတွက်အလုပ်လုပ်စရာမရှိတော့မှဒီဆရာဝန်တွေဟာရွာတွေကိုသွားကြမှာအဲ့လိုအခြေအနေမျိုးဖြစ်ပေါ်လာအောင်နှစ်ပေါင်း20လောက်ဆောင်ရမယ်ဒ
ဒီလောက်ကြောင်ဦးလူမဆောင်ခြင်းဘူးကြေးရွာတွေကရွာသူရွာသားတွေဟာတိတ်တနာစရာကောင်းတယ်တချို့ကနေမကောင်းရင်ကြက်တက်ပြီးရစ်နဲ့ပူစော်ကြတယ်တချို့ကဗေဒင်မေးပြီးရေရီယာချေကြတယ်တချို့ကြတော့မြမဆေးပညာကိုကြကြနာနာတင်ထားတာမဟုတ်ပဲဆေးမီးတို့၄၅လက်နဲ့ဆေးစရာလုံနေတဲ့တက်ရောင်ကားတွေလက်တဲစံကိုခံနေကြရတယ်ရွာထဲမှာပလေယောဂါဝမ်းယောဂါကြောက်ယောဂါဆိုတဲ့ယောဂါဆိုးတွေဖြစ်ရင်ရွာထဲကိုဘလူးတွေဝင်နေဆိုပြီးတောထုတ်ကြတယ်တောထုတ်တယ်ဆိုတာတခြားမဟုတ်ဘူးဘလူးတွေကြောက်ပြီးရွာထဲကထွက်ပြေးအောင်တန်ဘုံတို့တန်များတို့ကိုစွစွညံ့ညံ့တီးကြတာပါပဲအဲ့ဒီရွာသူရွာသားတွေကိုသူတို့ရဲ့လက်ရှိဘဝကကယ်တင်ပေးဖို့အတွက်ဒီကျေးရွာတွေကိုဖြစ်နိုင်ရင် MBBS ဆရာဝန်တွေပို့ပေးခြင်းနဲ့မဖြစ်နိုင်ရင်ဆရာဝန်မရှိဘူးဆိုပြီးလက်ပိုက်ကြည့်မနေခြင်းဘူးခင်မီကျမ်းမာရေးဘုဒ္ဓတနဲ့လက်တွေ့ကျမ်းမာရေးပညာအ ਨੇ ချင်းရှိတဲ့ပုံကိုယ်တွေကိုပို့ပေးခြင်းနဲ့အဲ့ဒီပုံကိုယ်မျိုးတွေရအောင်ဘယ်လိုလုပ်ရပါမလဲဆိုတာကိုစဉ်းစားတဲ့အခါဝင်းရွှေဦးနုဟာရှမ်းပြည်နယ်မြောက်ပိုင်းနန်းခမ်းမြို့မှာစေယုံတစ်ခုဖွင့်ထားတဲ့ American ဆရာဝန် Secret ကိုသွားသတိရတယ်သူ့မှာယောက်ျားစီးမှုတွေမိန်းမစီးမှုတွေအများကြီးရှိတယ်အဲ့ဒီဆေးမှုတွေဟာဆေးရုံလာတဲ့အတွင်းလူနာအပြင်လူနာတွေကိုလည်းဆေးကုသပေးတယ်။ရဝေးမှာရှိတဲ့ကြေးရွာတွေကိုလည်းခေါ်ရင်လည်းလိုက်ကုသပေးတယ်။သူတို့ဟာနှာဆေးချောင်းစိုးအေးအေးမိငှဖျားဝမ်းဖောဝမ်းရောင်ဝမ်းကိုက်အစရှိတဲ့ယောဂအသေးအဖွဲကလေးတွေကိုခင်မီဆေးတွေနဲ့ကုသပေးနိုင်တယ်။အသေးအဖွဲအဖူးကြိတ်ကိုခွဲစေပေးနိုင်တယ်။အသားရင်းဆေးကိုထိုးပေးနိုင်တယ်။ကိုဝင်ဆောင်မိန်းမတွေကိုမီးဖောပေးနိုင်တယ်။ကြည့်ကြတဲ့ယောဂါဆိုရင်ဒေါက်တာစီးဂရိနဲ့လက်ထောက်ဆရာဝန်တွေကုသဖို့အတွက်ဆေးရုံကိုသူတို့ခေါ်လာတယ်။ဝင်းရုပ်ဦးနုဟာဒီအကြောင်းတွေကိုကြားရတာကြားပြီးအင်မတန်သဘောကျနေတဲ့အတွက်တိုင်မင်းရောက်ရင်ကုန်ကိုခဏဆင်းလာပါလို့ဝင်းကြီးချုပ်ကဒေါက်တာစီးဂရိကိုမှာလိုက်တယ်။ဒေါက်တာစီးဂရိရောက်လာတဲ့အခါဒီဆေးမှုမျိုးတွေကိုသူလိုချင်တယ်။ဆေးမှုတစ်ယောက်ဖြစ်အောင်အကြဆုံးဘလောက်အထိသင်ပေးရမလဲလို့ဦးနုကမေးတယ်။အလွန်ဆုံး6လအတွင်းဖြစ်နိုင်တယ်လို့ဒေါက်တာစီးဂရိတ်ကဖြေရယ်ပညာအရေးချင်းအ ਨੇ ဆုံးဘလောက်လောက်လိုမလဲလို့ဦးနုကဆက်မေးတဲ့အခါတိတ်မလို့ဘူးရေးတဲ့ဖတ်တဲ့ရင်လုံလောက်ပြီးတချို့ကြတော့စာမတင်ဘူးညံရှိရယ်ဒီလိုဟာမျိုးတွေကြတော့စာမတက်ချင်နေပါစေဖြစ်အောင်သင်ပေးနိုင်တယ်လို့ဒေါက်တာစီးဂရိတ်ကဖြေရယ်ဝင်းကြီးချုပ်လည်းဒီစီမန်ကင်းကိုတိတ်သဘောကျတာကြောင့်သူ့ဆရာဝန်ကြီးတွေနဲ့ဒေါက်တာစီးဂရိတ်ကိုစုံပေးလိုက်တယ်သူ့ဆရာဝန်ကြီးတွေကဒေါက်တာစီးဂရိတ်ရဲ့စီမန်ကင်းကိုလက်မခံဘူးလူမမာတွေကိုဒီဆေးမှုတွေအများကြီးတက်ပြစ်လိမ့်မယ်လို့ရှေးတုန်းကလိုပဲဖြေကြတာပဲဒေါက်တာစီးဂရိတ်ရဲ့စီမံကိန်းကိုပယ်ပစ်လိုက်တဲ့အတွက်ဝင်းကြီးချုပ်ဦးနုဟာစိတ်မကောင်းဘူးဒါပေမဲ့သူနားမလဲတဲ့ကိစ္စမှာသူ့ဆရာဝန်ကြီးတွေသဘောမတူပဲသူဇွတ်တရုပ်မလို့ရဲဘူးအဲ့ဒါကြောင့်ကဲဒေါက်တာတို့ဘာမှလုံမပေးပဲရွာသူရွာသားတွေရဲ့ဒုက္ခကိုလက်ပိုက်ကြည့်နေတာတော့မကောင်းဘူးဒေါက်တာစီးဂရိတ်ရဲ့စီမံကိန်းကိုခင်ဗျားတို့မကြိုက်ရင်ခင်ဗျားတို့ကြိုက်တဲ့စီမံကိန်းကိုတင်ပါရွာသူရွာသားတွေကိုကျဲမာရေးနဲ့ပတ်သက်ပြီးတနည်းနည်းနဲ့ကူညီနိုင်မဲ့လူတွေကိုခက်မြမြန်ပို့ပေးခြင်းလေလို့ဝင်းကြီးချုပ်ကပြောလိုက်တယ်။ပြဿနာတစ်ခုခုပေါ်လာရင်ဒီပြဿနာကိုလက်ပိုက်ကြည့်နေတာဝင်းကြီးချုပ်မကြိုက်ဘူး။သူ့မှာဘလို့ဝါသနာရှိတယ်ဆိုတာထင်ရှားအောင်တာတကာလေးနှစ်ခုကိုဒီနေရာမှာနည်းနည်းတော့ပေါ်ပြခြင်းလေ။သူသုံးခွမှာဆရာလုပ်နေတော့ကမေးလေတာစားဖို့အိမ်ပြန်လာတဲ့အခါလူတယောက်ဟာဈေးရဲ့လူစီးတဲ့နေရာမှာထိုင်ပြီးသေးပေါက်နေတယ်။ဒီလူဟာတုံတုံရင်ဖြစ်နေတဲ့အတွက်သူ့ကိုကြည့်ရတာအယံမူးနေတယ်လို့ပဲအဲဒါကြောင့်ဟဲ့ကောင်ဘာလုပ်နေရလဲလို့ဆရာနုဟာလှမ်းကောက်လိုက်ပြီးကံဖို့အတွက်ဒီလူအနာကိုကတ်သွားတယ်ကျွန်တော်လူမမာပါစီးကြိုစီးလွန်ဖြစ်နေပါတယ်စီးသွားခြင်းဒီလူပဲအောင်ထားလို့မရဘူးလို့အဲ့ဒီလူကပြန်ဖြေတဲ့အခါကျတော့မှဆရာနုဟာဒီလူကိုတိတ်တနာသွားတယ်သူငောက်မိတဲ့အတွက်တောင်းပန်ပြီးဆေးရုံကိုသူကိုယ်တိုင်လိုက်ပို့တယ်ဆေးရုံမှာဆရာဝန်နဲ့တွေ့ပြီးဒီလူမမာကိုအစွမ်းကုန်ကူပါဆေးဘွားကကုန်ကြသည်သူပေးပါမယ်လို့ဆရာနုကဆရာဝန်ကိုပြောတယ်ဒီလူကိုကူးလို့မရတော့ဘူးသူယောဂါတိတ်ကျွမ်းနေပြီမကြခင်သေးပါပဲအဲဒါကြောင့်သူ့ကိုလာခေါ်ကြဖို့သူ့ဆွေမျိုးတွေကိုတော့ကျွန်တော်အကြောင်းကြားပြီးပြီလို့ဆရာဝန်ကဖြေတယ်ဆရာနုဟာသူ့အိမ်ကိုပြန်လာရင်ဒီလူမမအကြောင်းကိုစဉ်းစားလာတယ်ဒီလူဟာမကြခင်သေးမယ်ဆိုလဲသိနိုင်တာပဲတကူလုံးမှာအယိုးနဲ့အရေးပဲကျွန်တော်တယ်အသားတွေလည်းဖြူဖက်ဖြူရော်ဖြစ်ပြီးလမ်းတော်ကောင်းကောင်းမလျှောက်နိုင်တော့ဘူးအနောက်နိုင်ငံမှာစီးကျူစီးလွန်ယောဂါကိုကုဖို့အတွက်စိတ်မပေါ်သေးဘူးစီးကျူစီးလွန်ဖြစ်ရင်ဗမာစည်းနဲ့ပဲကုရမှာပဲလို့ကောလိပ်ကျောင်းမှာတော့ကသူ့တငယ်ချင်းတယောက်ပြောတာကိုသူပြေးပြီးသတိရတယ်
အဲ့ဒါကြောင့်လူမမာရဲ့ဆွေမျိုးတွေဟာလူမမာကိုပြန်ခေါ်ဖို့ရောက်လာတဲ့အခါဒီလူမကြခင်တင်မာပဲလို့ပြောပြီးဆရာဝန်တားတာတောင်မရဘူးဒီလူမမာကိုမမာစင်းနဲ့ကူးကြည့်ပြရစေလို့ဆွေမျိုးတွေကိုမေတ္တာရပ်ပြီးလူမမာကိုသူ့အိမ်ခေါ်လာခဲ့တယ်အိမ်ကိုရောက်တာနဲ့တပြိုင်နက်လူမမာဟာပေါမုံနဲ့စကြစားကျင်တယ်လို့တောင်းတယ်စကြနဲ့မတည့်ဘူးလို့ဆရာနုကပြောတယ်ဒီလူမမာကစကြပါကူမှမစားပြရစေနဲ့ပေါမုံနဲ့စကြကိုပဲစားပြရစေဒါကိုမစားရရင်သူတေးရပါလိမ့်မယ်ဆိုတာနဲ့ဆရာနုကဒီလူမမာကိုပေါမုံနဲ့စကြချက်ချင်းကြွေးရတယ်အမှန်တိုင်းပြောရရင်ဇီးနားမှာတေးပေါက်တဲ့နေတော့ကဒီလူမမာဟာပေါမုံနဲ့စကြကိုစားကျင်လို့နဲ့အတွက်ဈေးရုံကတိုက်တခိုးထွက်လာတာဆရာနုနဲ့တွေ့တဲ့အခါဒီလူဟာဈေးထဲမှာပေါမုံနဲ့စကြကိုတော်ဝါကြီးစားပြီးနေပြီဆရာနုကသတင်းစာရီထဲမှာစီးကြိုစီးလွန်အတွက်ကြောင်ညာထားတဲ့မြမဆေးတွေကိုဝဲပြီးဒီလူမမာကိုကျွေးတယ်။ဒီဆေးတွေနဲ့မသက်သာတဲ့အခါလက်ပိုက်ကြည့်မနေဘူး။ဒီသုံးခွမျိုးထဲမှာလိုက်ပြီးစုံစမ်းတယ်။စီးကြိုစီးလွန်အတွက်ဆေးမီးတို့တစ်ခုခုကိုရရင်ဒီဆေးကိုပရက်ဆေးဆိုင်မှာချက်ချင်းပေါ်ပြီးသူ့လူမမာကိုတိုက်တယ်။လူမမာမသက်သာပုံပေါ်ရင်နောက်ဆေးမီးတို့တစ်ခုကိုရှာပြီးအရင်ကလိုပဲတိုက်ပြန်တယ်။ဒီလိုစုံစမ်းရင်နောက်သုံးခွကြာတဲ့အခါဆေးမီးတို့နှစ်ခုကိုထူးထူးဆန်းဆန်းသွားတွေ့တယ်။တစ်ခုကိုသုံးခွမျိုးအုတ်ကံဝမြမကျောင်းဆရာကြီးဥဘိုးလေးစီကရတယ်။ဒီဆေးဟာစီးချိုစီးလွန်တဲ့ဓာတ်ရိုက်ဆိုင်တဲ့ဆေးမဟုတ်ဘူး။မျက်စိယောဂအတွက်ဆေးဖြစ်တယ်။တာမန်မျက်စိယောဂကိုမဆူထားနဲ့တိမ်ကိုယ်အောင်ပြောက်အောင်တက်နိုင်တယ်။ဒီဆေးကိုမျက်စိအတွင်းဆေးလို့ခေါ်တယ်။စီးယောဂကြောင့်လည်းမျက်စိယောဂဖြစ်နိုင်တယ်။အဲ့တော့မျက်စိယောဂပျောက်တယ်ဆိုရင်စီးယောဂလည်းပျောက်နိုင်ရမယ်လို့ဆရာကြီးဥဘိုးလေးကရှင်းပြတာကြောင့်ဆရာနုဟာသူ့လူမမာကိုအဲ့ဒီမျက်စိအတွင်းဆေးကျွေးတယ်နောက်၃ရက်လောက်ကြာတဲ့အခါဆရာနုရဲ့အဖေဦးစံထွန်းဟာသုံးခွကိုအလဲရောက်လာတယ်။စီးချိုစီးလွန်တာအပူငုပ်ပြီးဖြစ်တဲ့ယောဂါပဲ။ကိုရင်းမှာအပူဆင်အောင်လုပ်နိုင်ရင်ဒီယောဂါပြောက်မယ်ဆိုပြီးအပူဆင်းတဲ့ဆေးမီးတို့တစ်ခုသူ့သားဆရာနုကိုပေးတယ်။ဒီဆေးမှာဆေးအမီ6မျိုးရှိတဲ့အတွက်6ပါးဆေးလို့ခေါ်တယ်။ဆရာနုဟာအဲ့ဒီဆေးကိုလည်းချက်ချင်းပေါ်ပြီးအဲ့ဒီဆေးကိုမနက်အိယာထမျက်စိအတွင်းဆေးကိုညအိယာဝင်သူ့လူမမာကိုမှန်မှန်တိုက်တယ်။ဆယ်ရက်လောက်ကြာတဲ့အခါဒီလူမမာမှာရှေးကမဖြစ်စဘူးထူးထူးခြားခြားတကိုယ်လုံးပူလာတယ်။အဲဒါကြောင့်ဒီလူမမာဟာရေခဏခဏချိုတယ်။၃ရက်လောက်ကြာတဲ့အခါသူ့ယောဂါဟာအတော်သက်သာလာတယ်။ထမင်းနဲ့ဟင်းကိုသူများတွေလိုစားနိုင်လာတယ်။ဆရာနုမြစ်တာရဲ့ခံလို့ပေါမုံနဲ့စကြားစားတာကိုလည်းဖျက်ပြစ်လိုက်တယ်။နွေရာသီကြောင်းပိတ်လို့ဆရာနုပန်းတနော်ကိုပြန်တဲ့အခါဒီလူမမာကိုသူ့ဆွေမျိုးတွေလာခေါ်သွားတယ်။နောက်နှစ်လကြာလို့ကြောင်းပြန်ဖွင့်တဲ့အခါဒီလူမမာဟာဆရာနုစီကိုတစ်ခေါက်လာပြီးဆရာကြီးကျွန်တော်တော့မသိသေးဘူးလို့နှုတ်ဆက်နိုင်သေးတယ်။နောက်တာရကတခုလဲသုံးခွမှာဥနုဆရာလုံးနေတော့ဖြစ်လာပဲ။ဆရာနုအိမ်ဟာဆေးရုံနဲ့ဂိုက်တရာတော့ဝေးတယ်။တညက်နေမှာဆရာနုကျောင်းကပြန်လာတဲ့အခါဆေးရုံမှာလူတွေအတော်များများအုံနေတာကိုတွေ့ရတယ်။သူငယ်တယောက်ကိုလှော့ပြီးစုံစမ်းခိုင်းတယ်။မိမတယောက်မျက်နှာမြင်တဲ့အခါခလေးရထုံးစံအတိုင်းခေါင်းကမမြင်ပဲခြေထောက်ကမြင်တဲ့အတွက်ကလေးကအကုန်ထွက်မလာပဲတပိုင်းတစနဲ့တစ်ဆုပ်ဆူကြီးဖြစ်နေတယ်ဆိုတာဆရာနုသိရတယ်။ဆရာနုဈေးရုံကိုလိုက်သွားတဲ့အခါအဲ့ဒီမိမဟာအခန်းကလေးတစ်ခုထဲမှာအခန်းနဲ့ရံကိုသူ့လက်နှစ်ဖက်နဲ့နှစ်ဖူးနဲ့မတ်တက်ရမိပြီးနာလုံးလို့အော်ဟစ်နေတာကိုတွေ့ရတယ်။ဒီမိမကိုဘာမှအကူအညီမပေးဘဲလူတွေကဝိုင်းအောင်ပြီးလက်ပိုက်ကြည့်နေတာကိုဆရာနုမကြိုက်ဘူး။သိစိတ်ဆိုးတယ်။အဲ့ဒါကြောင့်ဆရာဝန်ဟာဒီလူမမကိုဘာမှလုံမပေးနိုင်ဘူးလားလို့ဆရာနုကမေးတယ်ဆရာဝန်မရှိဘူးအမှုတစ်ခုမှာတတ်သိခံရအောင်ရန်ကုန်ကိုလိုက်သွားတယ်လို့ဆရာမတယောက်ကပြည်တယ်ဒီလိုဆိုရင်ဆရာမတွေကရောဘာမှမလုပ်တတ်ဘူးလားတခုခုလုပ်ပါဘာမှမလုပ်ဘဲဒီလိုလက်ပိုက်ကြည့်နေတာတော့မကောင်းဘူးလို့ဆရာနုကအပြစ်တင်တဲ့အခါဆရာမတွေကဒီကိစ္စမျိုးမှာသူတို့ဘာမှမတတ်နိုင်ဘူးလို့ပြည်တယ်အဲ့ဒီအခါမြို့ထဲကလက်တယ်၄-၅ယောက်လောက်ကိုခေါ်ပြီးဘိုက်ကိုနှိပ်ချပြီးခလေးထွက်လာလိမ့်မယ်လို့ထင်တယ်လို့ဆရာနုကအကြံပေးတယ်။ဆရာဝန်မရှိတော့ဒါမျိုးတွေကိုသူတို့မလုပ်ရဘူးလို့ဆရာမတွေကဖြေပြန်တယ်။အဲဒီနောက်ဆရာမတယောက်ကဘိုက်ထဲမှာကလေးတည်နေပါပြီ။မင်းညကလေးကဒီမိမဒီလိုဖြစ်နေတာလို့ဝင်ပြီးပြောတယ်။ကလေးကတော့တည်နေပါပြီ။ဒါပေမဲ့လူကြီးရှင်အောင်လုပ်ပေးရမယ်လို့ဆရာနုကဆက်ပြီးပြောတဲ့အခါဆရာမတယောက်ကဒီလိုဆိုရင်တန်လင်က BOC စီးရုံကိုပို့ပေးလိုက်ပါ။ဟိုမှာဆရာဝန်ကောင်းတွေအများကြီးရှိတယ်လို့အကြံပေးတယ်။ဒီအကြံကိုဆရာနုကြိုက်တယ်အဲ့ဒါကြောင့်လူမမာပို့ဖို့အတွက်မော်တော်ကားတစ်စီးကို900အောင်မြို့ထဲကိုဆရာနုထွက်လာတယ်။
အဲ့ဒီအချိန်ဟာသုံးခွနဲ့တန်လင်းပြီးနေတဲ့မော်တော်ကားတွေတန်လင်းကပြန်လာပြီးကားသိမ့်တဲ့အချိန်ဖြစ်နေတယ်။နောက်ပြီးတော့တန်လင်းရမိုင်30လောက်လဲဝေးတယ်။လမ်းကလည်းကျိုက်နေဖြစ်ပြီးတိတ်ကျနေတယ်။အဲ့ဒါကြောင့်ဆရာနုကဘယ်ကားကိုမှငှားလို့မရဘူး။နောက်ဆုံးမှဆရာနုကသူ့အိမ်သားကဘတ်ကားပိုင်ရှင်တယောက်စီကိုသွားပြီးဒီမိန်းမကအင်မတန်ဒုက္ခရောက်နေတဲ့အတွက်သနားဖို့ကောင်းပါတယ်ဆိုတော့အမျိုးမျိုးရှင်းပြတယ်။သူ့ဘတ်ကားဟာအငှားလိုက်မယ်ဆိုရင်2000လောက်ပေးပါမယ်လို့လည်းဂရီပေးတယ်။ဒီကားကိုငှားလို့ရတဲ့အခါဆရာနုကိုယ်တိုင်ဒီအမျိုးသမီးကိုဘတ်ကားပေါ်ဝိုင်းတင်ပေးတယ်။မထိုင်နိုင်တဲ့အတွက်ဘတ်ကားရဲ့ကျင်းပြပေါ်မှာအသာလှည့်ထားရတယ်။ဘတ်ကားထွက်ခံဒီမှာဆရာနုကဒရိုင်ဘာအနားကိုကပ်ပြီးလူမမာကမြေမြန်မောင်းပါဆိုရင်မောင်းပေးပါ။မြေမြန်မောင်းတာကိုမခံနိုင်ဘူးဆိုရင်နင်းနေမောင်းပေးပါလို့အထက်ထပ်မှလိုက်တယ်။ည10နာရီလောက်ရှိတဲ့အခါလူမမာအမျိုးသမီးရဲ့ယောက်ျားဟာဆရာနုအိမ်ကိုရောက်လာပြီးဆရာကြီးကလေးမွေးပြီးကျွန်တော်မိမလည်းတက်တက်သွားပြီလို့အကြောင်းကြားတယ်။တန်လင်းဆေးရုံကဆရာဝန်တော်တော်ကူးဆက်ရလားလို့ဆရာနုကမေးတဲ့အခါကျွန်တော်တို့ဆေးရုံကိုတော့မရောက်ခဲ့ဘူး။လမ်းမှာဘတ်ကားဆောင်တာနဲ့တန်လင်းမြို့ဝင်မှာကလေးရအမေဝမ်းထဲကအလိုလိုထွက်လာတယ်လို့အဲ့ဒီလူကဝမ်းသာအားရနဲ့ဆရာနုကိုပြောပြတယ်။ပြဿနာတစ်ခုခုပေါ်လာရင်လက်ပဲကြည့်မနေပဲခုလိုတစ်ခုမဟုတ်တစ်ခုခုကိုလုပ်ပြီးရမှဂျင်းနဲ့လေရှိတဲ့ဝင်းကြီးချုပ်ဦးနုဟာကျဲပါကြီးဝင်ကြီးတဲ့သူ့ဌာနကအကြီးအကဲတွေကိုမကြခင်ပြန်ချင်းပြီးကျေးရွာကျဲပါကြီးပြဿနာကိုဆွေးနွေးကြပြန်တယ်။အဲ့ဒီဆွေးနွေးပွဲမှာတော့အတော်အဆင်ပြေတယ်။တက်သူတို့ပြဋ္ဌာန်းပေးတဲ့စီးရင်ထဲမှာပါတဲ့ယောဂါတွေကိုသာကုသမယ်။တခြားယောဂါတွေကိုမကုသပါဘူးဆိုရင်နှစ်ဒီပုဂ္ဂိုလ်တွေအောင်လာတဲ့အခါဒေါက်တာလို့မခေါ်ဘဲဆေးမှု Health Assistance တွေလို့သာခေါ်မယ်ဆိုရင်သုံးဒီဆေးမှုတွေကိုသင်ကြားတဲ့နှစ်ဟာအနည်းဆုံးနှစ်နှစ်ထားမယ်ဆိုရင်လေဒီဆေးမှုတွေရဲ့ပညာရေးချင်းဟာအနည်းဆုံး10တန်းအောင်ရမယ်လို့သတ်မှတ်ပေးရင်ဆေးမှုတင်တဲ့ကြောင့်ဖွင့်ဖို့သူတို့သဘောတူမယ်လို့ကျန်းမာရေးဌာနအကြီးအကဲတွေကအဆိုပြုကြတယ်။ဝန်ကြီးချုပ်ဦးနုကအဆို1နှစ်နဲ့4ကိုချက်ချင်းလက်ခံတယ်။နှစ်အပိုင်းခြားဆိုတဲ့အဆို3ကြတော့နှစ်နှစ်မှများတယ်။တစ်နှစ်အခွဲထိလျှော့ပေးဖို့ကျန်းမာရေးဌာနအကြီးအကဲတွေကိုဦးနုမြစ်တာရက်တယ်။ကျဲမာရေးဌာနအကြီးအကဲတွေကလျှော်ပေးတယ်ထင်တယ်။ဝန်ကြီးချုပ်ဦးနုကောင်းကောင်းမှတ်မိတော့ပါဘူး။အဲဒီနောက်ဆေးမှုတွေဟာနှစ်ပေါင်းအတော်ကြာလာလို့ရှင်သားအတော်ရလာရင်လစာမပြတ်ပဲသူတို့ဆေးကောလိတ်တက်နိုင်အောင်စီစဉ်ပေးလိုက်ပါလို့ဝန်ကြီးချုပ်ကဌာနအကြီးအကဲတွေကိုထက်ဆင့်မေတ္တာရက်လိုက်ပြန်သေးတယ်။ကငယ်အိန္ဒိယနဲ့ပါကစ္စတန်ကဆရာဝန်တွေရာသွားကြတဲ့အတွက်ဝန်ကြီးချုပ်ခရီးထွက်တဲ့အခါနယ်ကလူတွေဟာဆရာဝန်ကိုမတောင်းကြတော့ဘူး။ဒါပေမဲ့မူရာရန်ကျောင်းကိုတောင်းကြတာတွေကတော့ရှေးကထပ်ပူလာတယ်။နေ့တနေ့မှာဝန်ကြီးချုပ်ဦးနုဟာမြို့တစ်မြို့ရဲ့ဘူတဲမှာတယောက်တည်းထိုင်ပြီးမူရာရန်ကျောင်းဆရာတထောင်ကျော်ရရှိရေးပြဿနာကိုစဉ်းစားနေတယ်။ဗျုံကနဲ့အကြံတစ်ခုရတာနဲ့သိပ်ဝမ်းသာသွားတယ်။ရန်ကုန်ကိုပြန်ထုတ်တာနဲ့တပြိုင်နက်ဝန်ကြီးချုပ်ဟာပညာရေးဝန်ကြီးနဲ့ပညာရေးဌာနအကြီးအကဲတွေကိုချက်ချင်းခေါ်လိုက်တယ်။မူရာရန်ကျောင်းဆရာတထောင်ကျော်ရရှိရေးအတွက်ကျွန်တော်အကြံကောင်းတစ်ခုကိုရပြီ။ဟုတ်ကဲ့ရီယာဒီကျောင်းပိတ်ရအတွင်းမြို့ရင်းမှာမူလာနန်းဆရာအဖြစ်သင်တန်းတွေကိုဖွင့်ပေး။သင်မဲ့ဆရာမရှိဘူးလို့မလုံနဲ့။အဲ့ဒီမြို့တွေမှာရှိတဲ့ကျောင်းဆရာတွေကိုပဲပြန်သုံးပါ။ဒီသင်တန်းတွေကို9တန်းအောင်ပြီးသူတွေမှသာတက်ရမယ်လို့လည်းတင်းမထားပါနဲ့။6တန်းအောင်ပြီးသူတွေလည်းတက်ပါစေ။ဒီသင်တန်းတွေကထွက်လာတဲ့မူလာနန်းဆရာတွေဟာအမှန်တမ်းပြောရရင်ဆရာဖြစ်တဲ့ကျောင်းတွေမှာတစ်နှစ်တင်ပြီးထွက်လာတဲ့မူလာနန်းဆရာတွေလောက်တော့ကောင်းမှာမဟုတ်ဘူး။မကောင်းရင်နေပါစေမူလာနဲ့ပညာကိုမတင်ရဘဲကလေးတွေကလက်ရလက်ရနဲ့အရက်တွေထဲမှာခွေးဝင်စားကလေးတွေဖြစ်နေတာကိုကျွန်တော်မကြည့်ချင်ဘူးသူတို့အတွက်ဘာမှမလုပ်ဘဲဆရာမရှိဘူးဆိုပြီးလက်ပိုက်ချင်းနေတာမျိုးကိုကျွန်တော်မလုပ်ချင်ဘူးရိယာစီတင်တဲ့ကဆင်းလာကြတဲ့အရေးပေါ်မူလာနဲ့ဆရာတွေဟာကလေးတွေကိုအနည်းဆုံးကာကြီးခါဝေးအရေးနဲ့အဖက်ကိုတော့တင်ပေးနိုင်ပါပဲတစ်နှစ်သုံးလေးအရေးနဲ့အဖက်ကိုတော့တင်ပေးနိုင်ပါပဲအမျိုးသားသချင်းဆိုတာကိုတော့တင်ပေးနိုင်ပါပဲဒီလောက်တင်ပေးနိုင်ရင်တော်ပြီနှစ်နှစ်အတွင်းမူလာနဲ့ကျောင်းဆရာတထောင်ကျော်ကိုကျွန်တော်လိုချင်တယ်နှစ်အတော်ကြာလို့ကျင်သားတော်ရလာတဲ့အခါအရေးပေါ်ဆရာတွေကိုလစာမပြတ်ပဲမူလာနဲ့ဆရာဖြစ်တင်ကျောင်းတွေတက်နိုင်အောင်စီစဉ်ပေးလိုက်ပါလို့ဝန်ကြီးချုပ်ဦးနုကပြောပြတယ်ပညာရေးဌာနအကြီးအကဲတွေဟာဒီစီမံကိန်းကိုအစွမ်းကုန်ဝိုင်းပြီးအကောင့်ထယ်ဖော်ပေးကြတယ်နှစ်နှစ်အတွင်းအရေးပေါ်မူလာနဲ့ဆရာတွေတထောင်ကျော်ရပြီးမြို့မာရောတောမာပါမူလာနဲ့ကျောင်းတွေအားရပါရဖွင့်ပေးနိုင်ကြတယ်။ကာကြီးဂ
ကျန်းမာရေးနဲ့ပညာရေးအတွက်သူအင်ပါတန်စိတ်ဝင်စားတဲ့စီမံကိန်းတွေရှိသေးတယ်။ရှေးဥစွာကျန်းမာရေးစီမံကိန်းကိုပြောပြမယ်။90ရာခိုင်နှုန်းလောက်ရှိတဲ့ပြည်ထောင်စုသားတွေဟာသိပ်မွေးနေတယ်။အဲ့ဒီလူတွေဟာထမင်းစားတဲ့အခါထမင်းငပိတို့စရာဒီသုံးမျိုးကိုပဲစားနိုင်တယ်။အဲ့ဒီအထဲသူတို့စားတဲ့ဆန်ဟာစက်ကြိတ်ဆန်ဆိုတော့ဖွဲမကြံတော့ပဲဖြူစင်နေတယ်။နေ့စဉ်သူတို့စားနေတဲ့ဒီအစာတွေဟာသူတို့အတွက်ဘယ်နည်းနဲ့မှအာဟာရမဖြစ်နိုင်ဘူး။အာဟာရမဖြစ်တဲ့အစာတွေစားနေကြရတဲ့ဖြီတော်စုသားတွေကအသက်တိုတယ်သူတို့ရဲ့ကလေးတွေလည်းမွေးစားမှာတိတ်ပြီးအသေးအပြောက်များတယ်အဲဒါကြောင့်သူတို့ရဲ့ကျဲမာရေးကိုဂရုစိုက်ခြင်းရဲ့ဆရာဝန်တွေကျဲမာရေးမှုတွေကိုဝေးထုတ်ပေးနေုံနဲ့မလုံလောက်သေးဘူးသူတို့ဟာအာဟာရဖြစ်စေနိုင်တဲ့အစာတောက်တွေကိုစားတောက်နိုင်အောင်လဲဂရုစိုက်ပေးရအောင်မယ်ဆိုတာဥနုကောင်းကောင်းသဘောပေါက်တယ်ဒါပေမဲ့သူတို့ရဲ့စီးပွားရေးအခြေအနေကိုယ်တိုင်ကအင်ပါတန်အောက်တန်းကျနေတဲ့အတွက်ဒီစီးပွားရေးကိုမြင့်တင်မပေးနိုင်မခြင်းပြည်သူလူထုကြီးတရလုံးအာဟာရဖြစ်တဲ့အစာကိုစားရအောင်ဥနုဘယ်နည်းနဲ့မှမတက်နိုင်ဘူးအဲဒါကြောင့်သူတက်နိုင်သလောက်လုပ်မယ်ဆိုပြီးပထမခြေလှမ်းအနေနဲ့ပြည်တော်စုသားတွေစက်ကြိတ်ဆန်ကိုမစားကြနဲ့စက်ကြိတ်ဆန်ထဲမှာဘာအာဟာရမှမပါဘူးမောင်းထောင်းဆန်ကိုစားကြမောင်းထောင်းဆန်ထဲမှာအာဟာရဖြစ်တဲ့ဖွဲတွေပါတယ်ဆိုတဲ့မိကုံးတစ်ခုကိုမြို့တော်ခန်းမှလူထုအစည်းအဝေးတစ်ခုမှာဥနုပြောတယ်အဲ့နောက်စက်ကြိတ်ဆန်ဟာစားသူကိုဘလို့ဥပက်ဖြစ်နိုင်လဲမောင်းထောင်းဆန်ဟာစားသူကိုဘလို့အာဟာရဖြစ်နိုင်လဲဆိုတဲ့အချက်တွေကိုကျဲမာရေးပါရဂူတွေကသူ့သေသနာလုပ်ပြီးရေးပေးရတယ်အဲ့ဒါတွေကိုစာအုပ်စာရန်တွေရိုက်ပြီးတနိုင်ငံလုံးဥနုဖြန့်ချိပေးတယ်သူ့ကိုဘယ်သမိုင်းဆရာကပြောပြလိုက်တယ်မသိဘူးလူမှုအစည်းအဝေးတစ်ခုမှာဆိုရင်ရှေးကဗမာတွေဟာမောင်းထောင်းဆန်ကိုစားတဲ့အတွက်အခုခေတ်ကားချီနေတဲ့ဗမာတွေလိုမဟုတ်ဘူးတိတ်ထွားကြနေအခုခေတ်အုတ်ချက်တွေတဲ့နဆလောက်ပိုလေးတဲ့အုတ်ချက်ကြီးတွေကိုမိုင်ပေါင်းများစွာကမောမပန်တယောက်နဲ့တယောက်လက်စင်ကန်သေးလာပြီးဖျားပထိုးတွေကိုတည်နိုင်ရတယ်လို့တော့မင်းကြီးကျုံဦးကကြုံဝါခဲ့ဘူးလေဒါပေမဲ့သူဘလို့တိုက်တွန်းလို့မှမရပါဘူးဆက်ကြိတ်ဆန်ကိုနှစ်ရှည်လမ်းများစားလာကြတဲ့လူတွေအတွက်မောင်းထောင်းဆန်ကိုပြန်စားဖို့ဆိုတာမဖြစ်နိုင်တော့ဘူးမောင်းထောင်းဆန်ဟာအာဟာရတော့ဖြစ်မှာအမှန်ပဲဒါပေမဲ့ဖွဲစော်နေတယ်ဘယ်သူမှမစားချင်ဘူးမောင်းထောင်းဆန်ကိုစားဖို့အကြီးအကျယ်တိုက်တွန်းခဲ့တဲ့ဥနုကိုယ်တိုင်မောင်းထောင်းဆန်ကိုခဏလောက်ပဲစားလို့ရတယ်ရှားရှိကြတော့ထမင်းစပွဲမှာဖွဲနေရတိုင်းပြုတ်ပြုတ်တက်လာပြီးမစားချင်မတော့ချင်ဖြစ်လာတာနဲ့မောင်းထောင်းဆန်ကိုစွန့်လိုက်တယ်ကြိတ်ဆန်ကိုပြန်စားရတယ်ဒါပေမဲ့ဥနုဆိုတဲ့လူကတော့ဒီကိစ္စကိုလွယ်လွယ်နဲ့ရှော့မပေးချင်ဘူးနောက်ထပ်ပြီးဒီလိုစဉ်းစားပြန်တယ်ဗီတာမင်တွေမှာဖွဲပါတယ်တခြားအာဟာရဖြစ်တဲ့ဓာတ်တွေလည်းပါတယ်အဲ့တော့မောင်းထောင်းဆန်ကိုပြည်သူလူထုမစားချင်နေပါစေသူတို့ကိုဗီတာမင်ကျွေးမယ်ဗီတာမင်ဟာအဝင်မဆိုးတဲ့အတွက်လူထုညင်းမှာမဟုတ်ဘူးကြိုက်မှာပဲဆက်တစ်ခုထောင်ပြီးဗီတာမင်တွေကိုတန်းနဲ့ချီပြီးလုပ်မယ်ပြီးတော့မှပြည်သူလူထုကိုအလကားဝေပေးမယ်လို့ဦးနုဆုံးဖြတ်လိုက်တယ်အဲ့ဒီဆုံးဖြတ်ချက်ကိုအကောင့်အထည်ပေါ်ဖို့အတွက်စီဝိုင်းရဲ့လူမှုရေးအဖွဲ့ကိုတိုင်ပင်ရအောင်ခေါ်လိုက်တယ်။ဒီအဖွဲ့ကအတိုင်ပင်ရန်ရာရှိမစ္စတာဖာနီဘယ်နဲ့တခြားတဦးနှစ်ဦးကိုဆက်တီပေးနိုင်မဲ့လူတွေရှာရအောင်အင်္ဂလန်ကိုတွတ်လိုက်တယ်။အဲ့ဒီလူတွေရဲ့အကူအညီနဲ့ဆေးဆက်ရုံတစ်ခုကို Burma Pharmaceutical Industry ရန်ကုန်နားမှာစောက်တယ်။ဒီဆေးဆက်ရုံမှာအခြားဆေးတွေကိုလည်းလုပ်မယ်။အဲ့ဒီဆေးတွေကအမြဲထွက်လာရင်အလကားဝေဖို့ဗီတာမင်လုတ်တဲ့အခါဈေးသက်သာမယ်။ဒါပေမဲ့ဆက်တီဗီကလေးကဝင်းကြီးချုပ်ဦးနုဟာနှစ်ကြိမ်တိုင်တိုင်စစ်တပ်ကအာဏာအသိမ်းခံရပြီးအများကြီးဒုက္ခရောက်သွားတယ်။ဗီတာမင်တွေကိုအလကားဝေပေးဖို့ဆိုတော့သူ့စီမံကိန်းကိုအကောင့်ထည့်ဖို့ဆိုတာတော့ဝေးရောဒီစီမံကိန်းကိုတတိတော်မရရှာတော့ပါဘူး။ဆေးဆက်ကိုတိစောက်ဖို့ဆိုတဲ့ကိစ္စနဲ့တစ်စက်တည်းအမျိုးသားကျန်းမာရေးနဲ့ပတ်သက်ပြီးဦးနုဟာဒီလိုစဉ်းစားမိပြန်တယ်။လူတွေမှာအာဟာရရရှိုံနဲ့မလုံလောက်သေးဘူး။ကျဲမာရေးကိုလိုချင်တဲ့လူမျိုးတစ်မျိုးမှာနေ့စဉ်မမှန်ကိုလက်လှုပ်ရှားမှုလည်းရှိအောင်ပဲပြည်တော်စုသားတွေဟာများသောအားဖြင့်ကိုလက်လှုပ်ရှားမှုရဲ့တန်ဖိုးကိုနားမလည်ကြဘူးကိုလက်လှုပ်ရှားမှုဟာကျဲမာရေးကိုအထောက်ပံ့ဖြစ်စေတယ်ဆိုတာလက်တဆုပ်စာလောက်ရှိတဲ့ပြည်တော်စုသားတွေပဲသိတယ်လူများစုအနေနဲ့ကတော့ဒီအချက်ကိုစဉ်းစားမိပုံတော့မပေါ်ပါဘူးအဲဒါကြောင့်ကိုလက်လှုပ်ရှားမှုကိုအားပေးတဲ့အနေနဲ့ဝင်းကြီးချုပ်ဦးနုဟာအမျိုးသားကျဲမာရေးအဖွဲ့National Fitness Council ကိုဖွဲ့စည်းပေးပြီးတပီတောင်စုလုံးကြေးရွာတွေအထိကိုလက်လှူရှာမှုတွေမှာစိတ်ညွတ်လောက်လှုံ့ဆော်ပေးဖို့နဲ့အကစားပွဲတွေကိုတက်နိုင်သမျှလုပ်ပေးကြဖို့
ဝန်ကြီးချုပ်ကတာဝန်အနှင်းလိုက်တယ်။ငါကျဲမာရေးစီမံကိန်းတွေအကြောင်းကိုပြောပြီးလို့ပညာရေးစီမံကိန်းတွေအကြောင်းကိုဒီနေရာမှာနည်းနည်းလောက်ဖော်ပြခြင်းနဲ့ဝန်ကြီးချုပ်ဦးနုဟာငယ်စဉ်တောင်ကြီးကလေးဘဝကစပြီးစားပတ်တာမှာဝါသနာမပါလာဘူး။အဲဒါကြောင့်ဗမာနိုင်ငံကကောင်းဆောင်တွေထဲမှာဆိုရင်ဦးနုဟာဘဟုတုတအလွန်အလွန်ခေါင်းမသူတူဖြစ်တယ်။အချိန်ရှိတုန်းဘဟုတုတတွေကိုစူးစမ်းပန်းစားမစုဆောင်ခဲ့မိတာ။အသက်40နှစ်အရွယ်တော့မှသူ့အကြီးအကျယ်နောင်တရနေတယ်။လူတယောက်မှတောင်တင်းခိုင်မာတဲ့ကိုလက်အင်္ကာရှိုံနဲ့မလုံလောက်သေးဘူး။ဘဟုတုတနဲ့ပြည့်စုံတဲ့အုံတော်ရှိဖို့လဲအများကြီးလိုတယ်ဆိုတဲ့စကားကိုဝန်ကြီးချုပ်ဖြစ်လာတဲ့အချိန်မှာဦးနုတပြစ်တော့တော့ပြောနေတာမကြာခဏကြားရတယ်။အမှန်အတိုင်းပြောရရင်အခုလိုမကြခဏပြောနေတာတွေဟာတခြားကြောင့်မဟုတ်ဘူးသူ့ကိုယ်သူပြန်ကြည့်ပြီးတိတ်အားမလို့အားမရဖြစ်နေတာကြောင့်ပဲဖြစ်တယ်ဖိုးတုံညာဆိုတဲ့စကလုံးဟာဝင်းချုပ်ဦးနုထွင်လိုက်တဲ့စကားပါပဲဒီစကားကိုထွင်လိုက်တော့ကဦးနုကဘသူ့ကိုမှမယူရပါဘူးအချိန်ရှိတုန်းကဘုသူတော်တွေကိုသူမစုခဲ့မိတာစိတ်နန္ဒနဲ့သူ့ကိုယ်သူတယောပြီးထွင်လိုက်တာပါပဲပြည်တော်စုသူပြည်တော်စုသားတွေအထူးသဖြင့်တက်လူတွေဟာသူဖြစ်ခဲ့ရသလိုမိုးလွန်မှထွန်ချဆိုတာမျိုးမဖြစ်အောင်ဝန်ကြီးချုပ်ဦးနုဟာတခုခုလုပ်ပေးခြင်းနဲ့ဘယ်လိုလုပ်ရပါမလဲလို့စဉ်းစားကြည့်တဲ့အခါလော့ဂီမှာအထွတ်အထိပ်ကိုရောက်ဖို့အတွက်ဗမာဘဟုတုတဟာမလုံလောက်သေးဘူးအင်တန်အောင်တန်းကျနေတယ်ဆိုတာကိုပင်လယ်ပြင်မှာစင်သွားသလိုဦးနုဟာထင်ထင်ရှားရှားကြီးတွေ့နေရတယ်အဲဒါကြောင့်ကပဘဟုတုတကိုပြည်တော်စုသားတွေလေးလာစုဆောင်းနိုင်အောင်ဦးနုဟာဘာသာပြန်စပေးအသိကိုထူထောင်ပေးလိုက်တယ်အဲ့ဒီအသင်ဟာဦးနုရဲ့အုံတော့ကိုလိုချင်လို့တော့မဟုတ်ပါဘူးဝင်းကြီးချုပ်အနေနဲ့သူပေးနိုင်တဲ့အခွင့်အရေးတွေကိုလိုချင်တာကြောင့်ဦးနုကိုအသင်ရဲ့ဥက္ကဋ္ဌအဖြစ်ရွေးကောက်တင်မြှောက်လိုက်ကြတယ်ဒီအသင်ဟာကပ္ပစာပေတွေထဲကကောင်းတို့ရာတွေကိုရွေးချယ်ပြီးဘာသာပြန်တယ်အဲ့ဒီနောက်စာအုပ်တွေရိုက်ပြီးကျောင်းတွေစာကြည့်တဲ့တွေကိုအခမဲ့ဝေပေးတယ်အဲ့ဒီအသင်ရဲ့လုပ်ငန်းတွေထဲမှာမြမဆွဲဆောင်ခြင်းကိုဦးနုအမြင်လို့ဆုံးပဲဒီကျဲမှာအတွဲ14တွဲရှိမယ်။ပုံနှိပ်ရတာအင်မတန်ခက်တဲ့အတွက်ပထမတစ်တွဲ2တွဲကိုအနောက်နိုင်ငံတွေမှာပုံနှိပ်ရတယ်။ပထမတွဲဟာအနောက်နိုင်ငံကရောက်လာတော့ကဦးနုနဲ့ဘာသာပြန်စာပေအသင်းရဲ့ကောင်စီဝင်လူကြီးတွေကိုယ်တိုင်တမောစိတ်ကိုဆင်းပြီးတခမ်းတနားကြိုဆိုတယ်။စိတ်ကန်းဖို့ချပြီးတဲ့အခါအသင်းတိုက်ကိုကျန်းစာအုပ်တွေချက်ချင်းယူမလာသေးဘူး။မော်တော်ကားတွေပေါ်မှာကြကြနနလှလှပပတဲခင်းပြီးရန်ကုန်တစ်မြို့လုံးသူကိုယ်တိုင်လှည့်ပြလိုက်သေးတယ်။ဘာသာပြန်စာပေအသင်းနဲ့ပတ်သက်တဲ့ပွဲတစ်ပွဲမှာဦးနုကဒီချမ်းကြီးဟာပြည်တော်စုမြန်မာနိုင်ငံမှာကျောက်တောင်ကြီးမှာတီးပြီးကျန်းရင်းလိမ့်မယ်လို့တော့အားရပါရလိုက်လေလေကျုံးသွားခဲ့ပြီလေပြည်တော်စုမြန်မာနိုင်ငံရဲ့ပညာရေးနဲ့ပတ်သက်လို့တော့ပညာရေးစီမံကိန်းအသစ်တစ်ခုကိုရေးဆွဲပေးခြင်းနဲ့ဆန္ဒဝန်ကြီးချုပ်ဦးနုမှာပြင်းပြင်းပြပြရှိနေတယ်အဲဒါကြောင့်သူကိုယ်တိုင်ခေါင်းဆောင်တဲ့ပညာရေးစီမံကိန်းအဖွဲ့တစ်ခုကိုဖွဲ့စည်းပေးတယ်ဒီအဖွဲ့ထဲမှာဗမာနိုင်ငံထိပ်သီးပညာရေးပါတကူတွေပါတယ်။ဦးနုကိုယ်တိုင်ကတော့စေတနာသာရှိတာပါပဲ။ဒီကိစ္စကိုသူကောင်းကောင်းနားမလည်ရှာပါဘူး။အဖွဲ့ရဲ့နိုင်ငံကလှုပ်ခြင်းအဖြစ်အဖွဲ့ကလိုတဲ့အကူအညီကိုထိထိရောက်ရောက်ပေးနိုင်မယ်ဆိုတဲ့ယုံကြည်ချက်နဲ့နိုင်ငံကလှုပ်တာပါပဲ။ပညာရေးစနစ်ကိုခဏခဏပြင်ရတာမကောင်းဘူး။တိုင်းပြည်နဲ့နားတယ်။အဲ့ဒီတော့အဖွဲ့ဟာစီမံကိန်းကိုအလင်းစလိုမရေးဆွဲပါနဲ့။ပထမအဆင့်အနေနဲ့စီမံကိန်းနဲ့ပတ်သက်တဲ့မေးခွန်းတွေကိုထုတ်ပြီးကြေညာလိုက်ပါ။ပညာရေးမှာစိတ်ဝင်စားတဲ့လူတွေဟာဒီမေးခွန်းတွေကိုလေ့လာပြီးလို့ရှိတဲ့အချိန်မှာဒုတိယအဆင့်အနေနဲ့အဖွဲ့ဝင်တွေဟာနှစ်စုခွဲပြီးတစ်စုကအောက်မြန်မာပြည်နောက်တစ်စုကအထက်မြန်မာပြည်ကိုခရီးထွက်ပါ။ရောက်တဲ့နေရာတွေမှာအကြံပေးခြင်းတဲ့လူတွေနဲ့တွေ့ဆုံပြီးဆွေးနွေးပါ။အဲ့လိုဆွေးနွေးပြီးတဲ့အခါတတိယအဆင့်အနေနဲ့အင်္ဂလန်၊အမေရိကန်၊ရုရှား၊တရုတ်အိန္ဒိယကတင့်တော်တဲ့ပညာရေးပါရဂူတွေကိုဖိတ်ခေါ်ပြီး၎င်းတို့စီကအကြံဉာဏ်တောင်းမှာ၎င်းတို့နဲ့ဆွေးနွေးပါအခုလိုအကြံဉာဏ်တွေကိုပြည့်ပြည့်စုံစုံရပြီးတော့မှစတုထအဆင့်အနေနဲ့ဒီအဖွဲ့ကပြည်တော်စုအတွက်အသင့်တော်ဆုံးစီမံကိန်းတစ်ခုကိုရေးဆွဲပါလို့ဦးနုကနိုင်ငံအဖြစ်နဲ့အဖွဲ့ဝင်တွေကိုအကြံပေးတယ်အဖွဲ့ကဒီအကြံကိုလက်ခံပြီးဆောင်ရွက်တာတတိယအဆင့်ထိပ်ပြီးသွားပြီးစတုထအဆင့်မှာစီမံကိန်းကိုအဖွဲ့ကရေးဆွဲနေတော့တမတော်ကအာနာသိမ့်လိုက်တဲ့အတွက်အဖွဲ့ဝင်တွေရှေ့ဆက်ပြီးအလုံးမလုံးနိုင်ကြတော့ဘူး။ဦးနုကဒီစီမံကိန်းအပေါ်မှာတော့စိတ်မကုန်သေးပါဘူး။အခွင့်အရေးရအောင်မယ်ဆိုရင်ပြီးတဲ့အထိရေးဆွဲပုံနေပြီးတိုင်းပြည်ကိုတင်ပြခြင်းသေးတယ်။အဲ့လိုတင်ပြပြီးပညာရေးမှာစိတ်ဝင်စားသူတွေနဲ့တစ်ချိန်လောက်ထပ်ပြီးဆွေးနွေးခြင်းသေးတယ်။ပြင်စရာဖြုတ်စရာဖြည့်စရာတွေအားလုံးလုပ်ပြီး
အများရဲ့သဘောတူညီချက်ကိုရပြီးတဲ့အခါအဲ့ဒီပညာရေးစီမံကိန်းကိုဥနုကသူကိုယ်တိုင်ကောင်းဆောင်ပြီးတတ်နိုင်သလောက်အကောင်အထည်ဖော်ပေးခြင်းသေးတယ်။စာလုံးပညာရေးနဲ့ကျန်းမာရေးမှာပန်းနိုင်ကိုရောက်အောင်ဖြန့်လန်းကသွားတဲ့အစီအစဉ်တွေဟာအတော်ကလေးထမြောက်အောင်မြင်တာကိုတွေ့ရတဲ့အတွက်ဝန်ကြီးချုပ်ဥနုဟာအတော်အားတက်တယ်။အဲ့ဒါကြောင့်ပြည်လဲထူထောင်ရေးမှာလည်းအဲ့ဒီဖြန့်လန်းကသွားရရင်သိကောင်းမှာပဲလို့ဥနုစိတ်ကူးမိပြန်တယ်။ဒုတိယကမ္ဘာစစ်ကြီးအတွင်းကစားပြီးမြန်မာနိုင်ငံထဲမှာတရားတွေလမ်းတွေတာဝန်တွေကျောင်းဆောက်အုံတွေအတော်ပျက်စီးကုန်ကြတယ်။လွတ်လပ်ရေးရပြီးတဲ့နောက်တဘုံရောင်စုံတွေပေါ်လာပြန်တဲ့အတွက်အစိုးရဟာဒီပျက်စီးနေတာတွေကိုပြန်မကြည့်နိုင်ဘူး။1958ခုနှစ်လောက်ကစားပြီးတဘုံရံအတော်အေးသွားပြန်တော့လဲအစိုးရမှာငွေမရှိတဲ့အတွက်ဒီပျက်စီးနေတာတွေကိုပြန်လည်ထူထောင်မပေးနိုင်ဘူး။လွတ်တော်အမတ်တွေဟာသူတို့ရဲ့သက်ဆိုင်ရမယ့်စန္ဒနယ်မြေတွေပါပြန်လဲထူထောင်ရေးအတွက်အစိုးရစီကအကူအညီတောင်းတယ်။တချို့ကလွှတ်တော်ထဲမှာတောင်းတယ်။တချို့ကဝင်ကြီးတွေစီကိုသွားပြီးဓာတ်ရိုက်တောင်းတယ်။ငွေမရရှာပါဘူး။အစိုးရမှာငွေမရှိဘူးဆိုတဲ့အဖြေတွေကိုသာနှစ်စင်ရသွားခဲ့ကြတယ်။အဲ့ဒါနဲ့တစ်နှစ်ကြာတော့ဝင်ကြီးချုပ်ဦးနုကပြန်လဲထူထောင်ရေးစီမံကိန်းတစ်ခုလုပ်ပေးလိုက်တယ်။ဒီစီမံကိန်းကတော့အုံနောက်အရှုတ်ခံတိတ်စဉ်းစားပြီးရေးဆွဲတဲ့စီမံကိန်းမျိုးမဟုတ်ပါဘူး။ကိုကိုကိုကဲတဲ့လူတွေကိုထာဝရသခင်ကကဲမယ်ဆိုတော့စီမံကိန်းမျိုးပါပဲဒီစီမံကိန်းအရာမိမိတို့ဒေသမှာပြန်လည်ထူထောင်ရေးအတွက်ငွေအားပစ္စည်းအားလူအားစိုက်ထုတ်ပေးမယ့်လူတွေကိုအစိုးရကလည်းတက်နိုင်သလောက်ငွေအကူအညီအင်ဂျင်နီယာအကူအညီအစရှိသူတွေကိုထုတ်ပေးမယ်လို့ကြေညာလိုက်တယ်ဒေသတိုင်းမှာငွေအားပစ္စည်းအားလူအားစိုက်ထုတ်ပေးတဲ့လူတွေအများကြီးပေါ်ထွက်လာတယ်ဥပမာတရားတစ်ခုကိုအစိုးရစောက်ပေးရရင်ငွေ1000ကုန်မယ်ဆိုပါစို့အရက်သူအရက်သားတွေကတက်လှူတယ်အလုတ်ဝိုင်းလုပ်ပေးတယ်ဆိုတော့အဲ့ဒီတရားကို250လောက်နဲ့အပြီးဆောင်နိုင်တယ်အဲ့ဒီ250ထဲမှာအစိုးရက100ထည့်တယ်အရက်သူအရက်သားတွေက150စုပေါင်းပြီးထည့်ကြတယ်အဲ့ဒီနည်းနဲ့ပြန်လည်ထူထောင်လိုက်တာတနိုင်ငံလုံးမှာတာတမန်မိုင်ပေါင်းများစွာဖို့ပြီးသွားတယ်တရားတွေအများကြီးကောင်းသွားတယ်လမ်းတွေအများကြီးပြင်ပြီးသွားတယ်ရေတွင်းရေကန်တွေအများကြီးတူးပြီးသွားတယ်ဘူလာရန်ကြောင်းတွေစာကြည့်ခန်းတွေအများကြီးစောက်ပြီးသွားတယ်။စာအုပ်ကြီးတိုင်းသာလုပ်နေကြရမယ်ဆိုရင်အဲ့ဒီတစ်နှစ်အတွင်းပြီးသွားတဲ့လုပ်ငန်းတွေကို၅နှစ်လောက်လုပ်ရမယ်။ကုန်ကြမယ်ငွေကလည်းအခုကုန်ကြတာထက်၄-၅ဆလောက်တိုးပြီးကုန်လာမယ်။1953ခုနှစ်ဘတ်ဂျက်လွှတ်တော်ထဲမှာဗန္ဒာရေးဝန်ကြီးဟာဒီစီမံကိန်းရဲ့အောင်မြင်မှုကိုမှတ်တမ်းတင်တဲ့အနေနဲ့ဒီစီမံကိန်းအတွက်အစိုးရက1952-53ခုအတွင်းငွေသိန်းပေါင်း110ထုတ်ပေးခဲ့တယ်။ပြည်သူလူထုထံမှရရှိတဲ့ငွေအားနဲ့ပစ္စည်းအားကိုပေါင်းလိုက်ရင်သိန်း200-300လောက်ရှိလိမ့်မယ်လို့ကြေညာခဲ့တယ်။အားလုံးပဲအဆုံးထိနားထောင်ပေးခဲ့ကြလို့ကျေးဇူးတင်ပါတယ်ခင်ဗျာ။ယခုလိုစာအုပ်လေးတွေကိုအတန်နဲ့နားထောင်ကြည့်နေဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားဖို့လည်းမမေ့ပါနဲ့ခင်ဗျာ။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်။